ဂွာရီယိုလာနဲ့ဒူနီရှေလာများအလုပ်တူတွဲလုပ်ခဲ့တဲ့နီးပြအဖွဲ့ဝင်2ဦးကတော့ရာသီကုန်ရင်မန်ချက်စတာစီးတီးကနေထွက်တော့မယ်ဆိုပြီးမှသတင်းတပုတ်တက်လာခဲ့တယ်ဒီသတင်းနဲ့အတူဂွာရီယိုလာရဲ့အနာဂတ်ကရောမန်ချက်စတာစီးတီးအသင်းမှာဆက်ရှိပါမလားလို့မေးခွန်းထုတ်ဆရာရှိလာပါတယ်ဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်ရဲ့အမြင်လေးကိုသုံးသပ်တင်ဆက်ပေးသွားဖို့ရှိပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာပြီးခဲ့တဲ့နိုင်ပိုင်းကပဲမန်ချက်စတာစီးတီးနဲ့ပတ်သက်ပြီးတော့မှစိတ်ဝင်စားစရာသတင်းတပုတ်တက်လာခဲ့တယ်အသင်းမှာဒါနိရှေလာများအလုပ်လုပ်ခဲ့တဲ့ညီပြ2ယောက်ရာသီကုန်ရင်ဒါအသင်းနဲ့ဒီလမ်းခွဲတော့မယ်ပေါ့လေစာချုပ်မချုပ်တော့ဘူးဆိုပြီးတော့မှသတင်းတက်လာခဲ့တယ်ပထမတစ်ယောက်ကတော့ဂွာရီယိုလာနဲ့အတူ15နှစ်ကြာထိဒါအလုပ်တွဲလုပ်ခဲ့တဲ့ကြံ့ခိုင်ရေးညီပြလော်ရန်ဇိုဘိုနာဖန်ဂျူရာဖြစ်တယ်နောက်တစ်ယောက်ကလည်းဒါမန်ချက်စတာစီးတီးအသင်းကိုဂွာရီယိုလာစရောက်ခဲ့တဲ့ကအမှန်တော့ဂွာရီယိုလာတဲ့တောင်စောသေးတယ်စီးတီးကိုရောက်တာဒီကိုနီးပြမန်စီစီဒေါပေါ့နော်ဒီ2ယောက်စလုံးကရာသီကုန်ရင်ထွက်တော့မယ်ဆိုတော့ဂွာရီယိုလာရဲ့အနာဂတ်ကလည်းတူလို့ဆိုပြီးဖြစ်လာတာပေါ့နော်ဒီတော့ကျွန်တော်တို့ပြန်ကြည့်ရမှာကဒီလက်ထောက်နီးပြတွေဟာနီးပြကျုံနဲ့လမ်းခွဲတာဒီနေ့ခေတ်မှာတော့တိတ်တော့မဆန်းဘူးပေါ့လေဒီနီးပြကျုံတယောက်စီမှာအလုပ်လုပ်တယ်အလုပ်လုပ်ပြီးပညာရေးပြီးွားလာတဲ့အချိန်မှာတော့ဒီတက်ဆိုင်ရာအသင်းတွေကိုကင်တွယ်ကြတယ်ရေကြီးရမျက်နှာကပြောင်းရွှေ့ကြတယ်ဒီလိုအခြေအနေမျိုးတွေကျွန်တော်တို့အများကြီးကြုံရပါပေါ့လေဂွာရီယိုလာကိုယ်တိုင်လည်းသူ့ရဲ့အောက်မှာဒါဂျူနီယာတွေအများကြီးဒါသူနဲ့သူအလုပ်တွဲလုပ်ခဲ့တာပဲအဲ့ဒီနောက်ပိုင်းမှာကျွန်တော်ဒါဂျူနီယာရနေမှာတစ်စစ်အခုလက်ရှိမှာတော့ဒါစီနီယာအသင်းနီးပြတွေဒါဖြစ်နေကြတဲ့အာတီတာတို့အန်ဆိုမာရော့စကာတို့လိုဒီဘယ်လိုပြောမလဲသူ့ရဲ့လက်ထောက်နီးပြဟောင်းတွေလည်းရှိတာပဲအခုဒီလမ်းခွဲမယ်ဆိုတဲ့နီးပြတွေကကြတော့အန်ဆိုမာရော့စကာတို့နောက်ထပ်ကျွန်တော်ဒီအာတီတာတို့လည်းမကပိုတယ်ဂွာရီယိုလာနဲ့ပိုပြီးမှကြီးမားတဲ့တန်ရုံးစင်ပိုရှိတယ်အလုပ်လုပ်တဲ့အားဖြင့်လည်းတော်တော်ကိုကြာတာကိုကျွန်တော်တို့တွားပြီးမှတွေ့ရတယ်အထူးသဖြင့်ဒီကြက်ခိုင်ရေးနီးပြလော်ရန်ဇိုဘိုနာဖန်ဂျူရာပေါ့နော်ဒီနီးပုဂ္ဂိုလ်ကတကယ်ကိုဒါထူးချွန်တဲ့သူတစ်ယောက်ပါကစားသမားတွေရဲ့ဒဏ်ရာပြဿနာတွေနဲ့ပတ်သက်လာရင်ဟိုဂွာရီယိုလာအားကိုးမယ်ဆိုတော့ဒါအားကိုးထိုက်တဲ့သူမျိုးပေါ့နော်2008ခုနှစ်ကဘာစီလိုနာစီနီယာအသင်းကိုဂွာရီယိုလာစပြီးတော့မှကင်တွယ်တယ်အဲ့ဒီကင်တွယ်ကလေးကလော်ရန်ဇိုဘိုနာဖန်ဂျူရာနဲ့ဂွာရီယိုလာတို့ကအလုပ်တူစပြီးတော့မှတွဲလုပ်ခဲ့တာဘာစီလိုနာကနေထွက်ပြီးတော့မှဘန်မြူနစ်ကိုရောက်တဲ့အချိန်မှာလည်းသူတို့နှစ်ယောက်ကအလုပ်တူတွဲလုပ်ခဲ့ကြတာပဲနောက်ထပ်ကျွန်တော်တို့ဒါမန်ချက်စတာစီးတီးကိုဂွာရီယိုလာပြောင်းရွှေ့ခဲ့တဲ့ကာလမှာလည်းအတူတူပဲဒီမျိုးအလုပ်တူတွဲလုပ်ခဲ့တာကာလအဖြစ်ဆို15နှစ်တိုင်တော့ကျွန်တော်တို့ဒါရှိသွားခဲ့ပြီနောက်ထပ်ဒီပုဂ္ဂိုလ်အကြောင်းကိုကျွန်တော်တို့ဒါပြန်ကြည့်မယ်ဆိုရင်ဟိုဘာစီလိုနာကိုမရောက်ခင်ကတည်းကသူ့ရဲ့ဂုဏ်သတင်းကတော်တော်ကိုကြော်ကြားတယ်ဘာစီလိုနာကိုသူရောက်တာ2008ခုနှစ်မှာရောက်တယ်ဗောလေလော်ရန်ဇိုဘိုနာဖန်ဂျူရာအဲ့မတိုင်ခင်2009ခုနှစ်လောက်ကမန်ချက်စတာယူနိုက်တက်နဲ့ရီယယ်မက်ဒရစ်လိုအသင်းတွေကဘိုနာဖန်ဂျူရာကိုသူတို့အသင်းရဲ့ကြက်ခိုင်ရေးနီးပြားဖြစ်ဒါခေါ်ယူဖို့ကမ်းလှမ်းခဲ့တယ်ဗောလေအဲ့မဲ့ဒီကမ်းလှမ်းချက်တွေကိုဘိုနာဖန်ဂျူရာလက်မခံခဲ့ဘူးပယ်ချခဲ့တယ်ပယ်ချပြီးအဲ့တုန်းကတော့ကာဒစ်ဗောလေကာဒစ်အသင်းမှာသူဆက်ရှိလိုက်တယ်ကာဒစ်အသင်းမှာဆက်ရှိပြီးနောက်တစ်နှစ်အကြာမှာပဲဒါဘာစီလိုနာအသင်းကိုပြောင်းပြီးတော့မှခွာရီယိုလာနဲ့အတူအလုပ်တွဲလုပ်ခဲ့တာဗောနော်ဒီလိုကြက်ခိုင်ရေးနီးပြားတစ်ယောက်အနေနဲ့ကျွန်တော်ဒါပြန်ကြည့်မယ်ဆိုရင်ကစားသမားတွေဒဏ်ရာရပြီးနောက်ပိုင်းဒဏ်ရာဒီခွဲစိတ်ကုသတာပဲဖြစ်ဖြစ်ပေါ့နော်ဒါဆရာဝန်တွေနဲ့အသီးသီးဒီကုသမှုခံယူခဲ့ပြီးပြီဆိုရင်ကြံ့ခိုင်ရေးဒီ recovery training တွေပြန်လုပ်ရတယ် recovery training တွေပြန်လုပ်ရတဲ့နေရာမှာဆိုရင်ဒီကျွန်တော်တို့ဒါ Lorenzo Bonaventura တကယ်ကိုနာမည်ကြီးတဲ့ပုဂ္ဂိုလ်ပါသူဟိုးရင်ကလေးကသူ့စီမှာ recovery training တွေလာလုပ်တဲ့ကစားသမားတွေအများကြီးရှိတယ်နာမည်ကျော်ကစားသမားတွေအဲ့ထဲမှာဆိုရင် Cristiano Ronaldo တို့ပါတယ် Diego Simeone တို့လိုပါတယ်လက်ရှိအာဆင်နယ်အသင်းရဲ့နီးပြတွေဖြစ်နေကြတဲ့မီကယ်အာတီတာတို့ကာဘရီယယ်ဟင်းစီတို့ဒီပုဂ္ဂိုလ်တွေလည်းဒါဒီလိုကစားသမားတွေလည်းပါခဲ့တယ်ပေါ့နော်ဒီလိုနာမည်ကြီးလို့လည်းကျွန်တော်ဒါရီယယ်တို့နောက်ထပ်ဒီဆာအက်လက်စ်ဖောက်ဆန်တို့ကခေါ်ချင်ခဲ့တာပေါ့နော်ဒါပေမဲ့သူတို့ဆက်ပြီးတော့မှစပိန်မှာပဲဆက်နေဖြစ်ခဲ့တယ်နောက်ထပ်သူနဲ့ပတ်သက်ပြီးတော့မှကျွန်တော်ဒါသိရတခုကကျတော့ဒီပုဂ္ဂိုလ်ကဒီအားကစားသမားတွေရဲ့ဒုတိယခွဲစိတ်မှုမှာဆိုအရန်နာမည်ကြီးတဲ့စပိန်ဆရာဝန်တယောက်ရှိတယ်ဒါပီဒရိုဒါဂူလီယာနိုဂါစီယာတင်တယ်ဒီပုဂ္ဂိုလ်ကြီးစီမှာလည်းဟိုဘယ်လိုပြောမလဲဟို physiotherapy နဲ့ပတ်သက်လာရင်သူကအများကြီးဒါညွှန်ကြားခံခဲ့ရဘူးလေအဲ့ဒီအခြေအနေတွေကြောင့်ပေါ့နော်ဒါကစားမရဲ့ဒဏ်ရာနဲ့ပတ်သက်လာပြီဆိုရင်ဂူလီယာနိုဒီဘိုနာဗန်ဂျူရာကဒါဂွာရီယိုလာတကယ်အားကိုးရတဲ့ပုံကိုတယောက်ပါဟိုပြီးခဲ့တဲ့ဆယ်စုနှစ်တစ်ခုတာအတွင်းမန်ချက်စတာစီးတီးရဲ့ဒီဒဏ်ရာပြဿနာကိုကျွန်တော်ပြန်မဲ့သုံးသပ်ကြည့်လိုက်ပေါ့လေပြန်သုံးသပ်ကြည့်လိုက်မယ်ဆိုရင်မန်ချက်စတာစီးတီးရဲ့ဒဏ်ရာပြဿနာရရှိတဲ့နှုန်းကတော်တော်လေးကိုနည်းပါတယ်ဒီဘက်နှစ်တွေထဲမှာဆိုပိုပြီးမှသိတာတယ်မန်ချက်စတာစီးတီးဟာအင်္ဂလန်ပရီးမီးယားလိအသင်းတွေထဲမှာဆိုရင်ရာသီတိုင်းပွဲအများဆုံးကစားရတဲ့အသင်းတွေထဲမှာတသင်းအပါဝင်ပေါ့လေဥပမာဟိုကျွန်တော်ဒီဘယ်လိုပြောမလဲ
လီဗာပူးဒါချန်ပီယံလိမှာဘူဆွဲတဲ့ယာဒီမျိုးမှာဆိုရင်ဒါလီဗာပူးကစားတဲ့ပွဲအရေအတွက်က56ပွဲ58ပွဲရှိလိမ့်မယ်ဒီကြတော့ကတော့မန်ချက်စတာစီးတီးကလည်း58ပွဲလောက်ထိမရှိဘူးဆိုတော့မှပွဲ90ဝန်းကျင်လောက်ထိတော့ရှိလိမ့်မယ်ပေါ့လေဒီလိုပွဲအရေအတွက်များပေမဲ့တရားစီတိုင်းမှာမန်ချက်စတာစီးတီးကပွဲအရေအတွက်တော်တော်များများပွဲ90ကျော်ဝန်းကျင်ကစားရလေးရှိပေမဲ့ဒဏ်ရာပြဿနာနှုန်းကတော့ဘယ်လိုပြောမလဲတခြားအသင်းကြီးနဲ့ဆိုင်တော်တော်နည်းပါတယ်ပြီးခဲ့တဲ့ဒီ၄-၅နှစ်အတွင်းကိုပဲကျွန်တော်ဒါပြန်ကြည့်လိုက်အောင်ဒါ Chelsea တို့ Newcastle တို့ Manchester United တို့ Arsenal တို့အခုဒီရာသီမှာဆို Tottenham Hotspur တို့ဒီအသင်းတွေရဲ့ဒဏ်ရာပြဿနာဒဏ်ရာကြောင့်ဒီအဓိကကစားသမားတွေကိုလက်လွတ်ရတဲ့ရက်အရေအတွက်ကပိုပြီးမှများတယ်နောက်ထပ်ဒီအဓိကကစားသမားတွေဒဏ်ရာရရှိတဲ့အကျဉ်းကြီးအတွက်လည်းပိုပြီးမှများတယ် City မှာဒဏ်ရာပြဿနာတွေရော့သွားတယ်ဒဏ်ရာပြဿနာတွေနည်းတယ်ဆိုတဲ့နေရာမှာဂူလီယာနိုစီမီနီဂူလီယာနိုဗူနာဗန်ဂျူဝါရဲ့အစွမ်းစားတွေအများကြီးပါတယ်ဒီလိုပုံကူမျိုးကိုဒါဂွာဒီယိုလာလန်ဘယ်လိုပြောမလဲလက်လွတ်ရမယ်ဆိုတော့ကျွန်တော်ပြန်စဉ်းစားကြည့်လိုက်မယ်ဆိုရင်လာမယ့်ရာသီထိမန်ချက်စတာစီးတီးမှာဂွာဒီယိုလာဆက်ရှိမယ်ဆိုရင်တော့မှသူ့အတွက်ကြီးမားတဲ့ဆုံးရှုံးမှုတစ်ရပ်လို့ကျွန်တော်ဒါပြောလို့ရတယ်ပေါ့နော်နောက်တစ်ယောက်ကတော့ဒါဂိုးနီးပြမန်စီစီတော့ဒီပုဂ္ဂိုလ်ကလည်းတကယ်ကိုထူးချွန်တဲ့သူတစ်ယောက်ပါအသက်28နှစ်အရွယ်နဲ့ဘောလုံးသမားဘဝကနေနားခဲ့တယ်ကစားသမားဘဝတုန်းကတော့ဂွာဒီယိုလာနဲ့ဒါခစ်ပြိုင်အသက်သူရွယ်သူတွေပဲအသက်28နှစ်နဲ့ဒါကစားသမားဘဝကနေနားပြီးတော့မှဆိုစီတဲ့အသင်းမှာဂိုးနီးပြဖြစ်တောင်းယူတယ်ဂိုးနီးပြဖြစ်တောင်းယူပြီးနောက်ပိုင်းမှာကျွန်တော်ဒီအဓိကတော့သူကပယ်လီဂရီနဲ့တွဲပြီးမှလောက်တာများတယ်အခုလက်ရှိဘက်တင်နီးပြပေါ့လေဘက်တင်နီးပြပယ်လီဂရီနဲ့တွဲပြီးမှလောက်ခဲ့ကာလာကြီးကျွန်တော်ကြည့်မယ်ဆိုရင်ပယ်လီဂရီနီရီယယ်မက်ဒရစ်ကိုကန်ခဲ့တဲ့အချိန်မှာရီယယ်မက်ဒရစ်ရဲ့ဂိုးနီးပြဖြစ်တောင်းယူခဲ့တယ်အဲ့နောက်ကျွန်တော်တို့ကပယ်လီဂရီနီမာလာဂါအသင်းကိုနီးပြတဲ့အချိန်မှာလည်းဒါမာလာဂါအသင်းရဲ့ဂိုးနီးပြဖြစ်မန်စီစီတော့တောင်းယူခဲ့တယ်နောက်ထပ်ကျွန်တော်တို့ဒီမန်ချက်စတာစီးတီးကိုဒါပယ်လီဂရီနီရောက်လာခဲ့တဲ့အချိန်တုန်းကလည်းမန်ချက်စတာစီးတီးရဲ့ဂိုးနီးပြဖြစ်တောင်းယူခဲ့တယ်အဲ့ဒီမှာစစ်ဒါမန်ချက်စတာစီးတီးနဲ့ပယ်လီဂရီနီကိုလမ်းခွဲပြီးနောက်ပိုင်းမှာပယ်လီဂရီနီကတော့ဒါစီးတီးကနေထွက်သွားတယ်စီးတီးကနေထွက်ပြီးတော့မှဒါစပိန်တို့ဘာကိုရောက်သွားတယ်ဗောလေအဲ့ဒီအချိန်မှာတော့ဒီမန်စီစီတို့ကတော့စီးတီးမှာဆက်ပြီးတော့မှကြံခဲ့ပြီးတော့မှဂွာဒီယိုလာနဲ့တူအလုပ်တွဲလုပ်တယ်ဒီလိုမျိုးစီးတီးမှာဆက်ကြံခဲ့တယ်ဆိုတာလေဂွာဒီယိုလာကိုယ်တိုင်ကလူချင်းနဲ့ခေါ်ခဲ့တဲ့အချက်ကြောင့်ဒါမန်စီစီတို့ကမန်ချက်ဒီဘယ်လိုပြောမလဲမန်ချက်စတာစီးတီးမှာပဲဆက်ပြီးတော့မှဂိုးနီးပြဖြစ်တောင်းယူခဲ့တာဗောလေဂိုးနီးပြဖြစ်တောင်းယူခဲ့ရတယ်ဒါထောက်လျှောက်ပါပဲကျွန်တော်ဒီဂွာဒီယိုလာမန်စီးတီးကိုကင်တွယ်ခဲ့တဲ့တက်လုံးဒီနှစ်ယောက်ကအလုပ်တူတွဲလုပ်ခဲ့ကြတာဒီလိုမျိုးနှစ်ရှည်လများအလုပ်တူတွဲလုပ်ခဲ့တဲ့သူနှစ်ယောက်ကိုဒါလက်လွတ်ရမယ်ဆိုတာကကြတော့တမန်ဖြိုးဖြစ်စဉ်တခုတော့မဟုတ်ဘူးဒီနောက်ွယ်မှာကျွန်တော်ဒါစိတ်ဝင်စားကြအများကြီးပါပါတယ်လက်ရှိသတင်းတွေမှာဖော်ပြနေတယ်လို့ပေါ့လေမန်ချက်စတာစီးတီးအသင်းကနေဂွာဒီယိုလာနှုတ်ထွက်နိုင်တယ်ဆိုတော့သုံးသက်ချက်တွေကလည်းတကယ်ဖြစ်လာနိုင်ကြီးရှိပါတယ်အနည်းနဲ့အမြန်ဆိုသလိုပေါ့လေဂွာဒီယိုလာကတော့မန်ချက်စတာစီးတီးနဲ့စာချုပ်တက်တန်းက2000တော့မှဒီလာမယ့်တစ်နှစ်ကြံသေးရောပေါ့လာမယ့်ရာသီတရားကြီးကြံသေး2016-19ရာသီကုန်မှဒါစီးတီးနဲ့စာချုပ်တက်တန်းကုန်မှာဒါပေမဲ့အစောပိုင်းကလေးတွေကလည်းရာသီဒီစာချုပ်တက်တန်းမကုန်ခင်ကလေးကမကုန်ခင်မှာနေမန်စီးတီးနဲ့ဂွာဒီယိုလာတို့ရဲ့လမ်းခွဲမှုကိုမြင်နိုင်ရတယ်ဆိုတဲ့သတင်းတွေကအများကြီးကျွန်တော်တို့ဒါတွေ့ရပြီးသားတကယ်လို့လမ်းခွဲခဲ့မယ်ဆိုရင်လေဂွာဒီယိုလာခြံရစ်ခဲ့တဲ့အသင်းဟာချန်ပီယံဆုကိုကောင်းကောင်းစိန်ခေါ်နိုင်တဲ့အသင်းလို့ကျွန်တော်တို့ဒါပြောလို့ရတယ်ကျွန်တော်တို့ဒါဘောလုံးပွဲတွေကြီးခဲ့တဲ့တခြားဒီအသင်းတစ်သင်းကိုနှစ်ရှည်လာများကင်တွယ်တဲ့နီးပြတွေခြံရစ်ခဲ့တဲ့အသင်းတွေကိုကျွန်တော်ပြန်ကြည့်လိုက်မယ်ဆိုရင်အဆင်မပြေတာများတယ်အဆင်ပြေတာလည်းရှိတော့ရှိပါတယ်တော်တော်ရှားတယ်ပေါ့နော်ဥပမာအဖြစ်မန်ချက်စတာယူနိုက်တက်အသင်းနီးပြဆာအဲလက်စ်ဖာဂူဆန်ထွက်သွားပြီးနောက်ပိုင်းဆိုရင်ယူနိုက်တက်ဟာဒါတော်တော်ကြီးကိုရုန်းကန်ခဲ့ရတယ်ရုန်းကန်ခဲ့တဲ့ဟာမှာကျွန်တော်ဒါစူဖလာမရတာတော့မဟုတ်ဘူးတော့ကျွန်တော်ဒါချိုစင်မော်ရီညိုနဲ့ဒူယူရိုပါလိချန်ပီယံဖြစ်တာမျိုးတော့ရှိတယ်ဒါပေမဲ့အသင်းရဲ့အနေထားကျွန်တော်ပြန်ကြည့်လိုက်တော့ပရီးမီးယားလိအမတ်ပေးချန်ပီယံဆုကိုမယူနိုင်သေးတာဒါကျွန်တော်ဒါဆာအဲလက်စ်ထွက်သွားပြီးနောက်ပိုင်းဒီနေ့ချိန်ထိပဲအာဆင်ဝင်းကခြံရစ်ခဲ့တဲ့အာဆင်နယ်ဆိုရင်လည်းကျွန်တော်ဒါချန်ပီယံလိဝင်ခွင့်ပြန်ရအောင်တော့အသေးအတန်ပြန်ပြီးမှကြိုးစားခဲ့ရတဲ့ကာလတွေရှိခဲ့တယ်ဒေးဗစ်ဝိုက်ခြံရစ်ခဲ့တဲ့အေဗာတန်လည်းဒါဒီတိုင်းပဲတော်တော်လေးကိုရုန်းကန်ခဲ့ရတဲ့အခြေအနေကိုကျွန်တော်ဒါတွေ့ခဲ့ရတယ်တခုပဲကျွန်တော်ဒါလီဗာပူးအသင်းကို9နှစ်ကြာကင်တွယ်ခဲ့ပြီးနောက်ပိုင်းပြီးခဲ့တဲ့ဒီတစ်နှစ်ကျော်လောက်ကထွက်သွားခဲ့တဲ့ဂျာကင်ကလော့ပေါ့လေဂျာကင်ကလော့ခြံရစ်ခဲ့တဲ့အသင်းကတော့အမတ်ပေးချန်ပီယံဆုကိုနှစ်ချင်းပေါက်ယူနိုင်တဲ့အခြေအနေမျိုးရှိတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့အခုလက်ရှိဒီပြီးခဲ့တဲ့ဒီ2025နွေရာသီကျတော့လီဗာပူးအသင်းဟာကလော့ခြံရစ်ခဲ့တဲ့အသင်းမဟုတ်တော့ပြန်ဘူးအပြောင်းလဲအများကြီးဖြစ်သွားတယ်အပြောင်းလဲဖြစ်သွားပြီးနောက်ွယ်မှာလီဗာပူးကိုယ်တိုင်လည်း2025-26ရာသီမှာတော်တော်ကြီးကိုရုန်းကန်ခဲ့ရတယ်သူတို့အသင်းရဲ့တရားစီအတွင်းစံချိန်တင်ရှုံးပွဲတွေနဲ့ရှုံးပွဲအရေးအတွက်တွေနဲ့ရင်ဆိုင်ခဲ့ရတာပေါ့လေဒါကိုကြည့်ချင်းအပြင်ဒီနှစ်ရှည်လာများကင်တွယ်တဲ့နီးပြတွေအလွန်အသင်းတွေဟာ
အခက်အခဲတစ်ခုမဟုတ်တစ်ခုတော့ဒါရင်ဆိုင်ရတယ်ပေါ့လေတေချာတစ်ခုကတော့ဒါဂွာဒီယိုလာခြံရင်းခဲ့တဲ့အနေအထားမှာလည်းအရှိန်ဝါအဖြစ်တော့အများကြီးတော့ပြောကြသွားမှာပဲဂွာဒီယိုလာရှိခြင်းနဲ့ဂွာဒီယိုလာမရှိခြင်းကြားမှာတော့အများကြီးတော့ကွာခြားသွားမှာပဲကျွန်တော်အဓိကပြောချင်တာကတော့ကစားသမားအင်အားပေါ့နော်ဒီ Manchester City ရဲ့တာဝန်ရှိသူတွေဟာဒါဂွာဒီယိုလာတကယ်လို့ဒီဘယ်လိုပြောမလဲဂျွန်လာထဲမှာလမ်းခွဲမယ်ဆိုရင်တေချာတစ်ခုကတော့ဒီဆုံးဖြတ်ချက်ဟာရုပ်ရည်ချက်ချင်းချလိုက်တဲ့ဆုံးဖြတ်ချက်မျိုးဖြစ်မယ်တော့မထင်ဘူးဒီ CD ရဲ့တာဝန်ရှိသူတွေနဲ့အခြေလဲဆွေးနွေးပြီးတော့မှလုံးဝတိုင်ပင်ထားပြီးတော့မှတူတိတ်နဲ့ချခဲ့တဲ့ဆုံးဖြတ်ချက်ပဲဖြစ်လိမ့်မယ်ဒီလိုဆုံးဖြတ်ချက်ချခဲ့မယ်ဆိုရင်လည်းဒါ Guardiola က CD ကိုဆိုရင်ဒါအများကြီးတိစောက်ပေးခဲ့တယ်ပြီးခဲ့တဲ့ဒီ2025ခုနှစ်ဇန်နဝါရီလကနေစပြီးတော့မှကျွန်တော်တွက်မယ်ဆိုရင် CD ဟာကစားမပြောင်းရွှေ့အတွက်ပေါင်တန်း250ထိသုံးခဲ့တယ်ဒီလိုသုံးခဲ့တဲ့အထက်မှာဆိုရင်အနာဂတ်အတွက်အများကြီးအားကိုးလို့ရတဲ့ကစားမကြီးတော်တော်များများပါပါတယ်ဇန်နဝါရီပြီးခဲ့တဲ့ဒီ2026ဇန်နဝါရီလကခေါ်ခဲ့တဲ့ဂီဟီတို့စီမန်ညိုတို့ဒီနှစ်ယောက်ကိုပဲကျွန်တော်ကြည့်မယ်ဆိုရင်အသက်အရွယ်အဖြစ်ခြေစွမ်းအဖြစ်အများကြီးကိုအားကိုးလို့ရပါတယ်ကျွန်တော်အဓိကပြောချင်တာကတော့ဂွာဒီယိုလာခြံခဲ့မယ်ဆိုရင်တော့မှသူခြံရစ်ခဲ့တဲ့ကစားသမားအင်အားကစီးတီးဟာဒါပရီးမီးယားလိမှာတော့ထိပ်တန်းအဆင့်မှာရှိသေးတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆာအလက်စ်ဖာဂူလန်ခြံခဲ့တဲ့ Manchester United အာဆင်ဝင်းကခြံခဲ့တဲ့ Arsenal တို့ရဲ့စာရင်လက်ရှိ City ရဲ့ကစားသမားအင်အားကကြတော့အများကြီးပိုပြီးတော့မှကောင်းတယ်အဲ့တော့တူတိတ်နဲ့ဆုံးဖြတ်ချက်ချခဲ့ပြီးတော့မှဂျွန်လာမှာဒါ CD နဲ့ Guardiola ရဲ့လမ်းခွဲကိုမြင်မယ်ဆိုလည်းမြင်နိုင်ခြေရှိတယ်ဒီလိုမြင်နိုင်ခြေရှိရဆိုတာလည်းတခြားကြောင့်မဟုတ်ဘူးနှစ်ရှည်လာများအလုပ်တူတွဲလုပ်ခဲ့တဲ့ပုံကိုယ်တွေဒါ Guardiola အရန်ကိုအားကိုးတဲ့ကြံ့ခိုင်ရေးနီးပြမျိုးတယောက်ကိုဒါလက်လို့ရတာဒီအခြေအနေကကြတော့အစားထိုးမယ်ဆိုအစားထိုးဖို့မလွယ်တဲ့အခြေအနေမျိုးအဲ့ဒီပြဿနာကြီးကြောင့်ကျွန်တော်လည်းဒါဘယ်လိုပြောမလဲဒီအခြေအနေတွေကယာဒီကုန်ရင် Guardiola နဲ့ Manchester City တို့ရဲ့လမ်းခွဲနမိတ်တွေဖြစ်လာနိုင်ခြေရှိတယ်လို့ပဲကျွန်တော်တို့ဒါသုံးသပ်ချင်ပါတယ်ဘယ်လိုဆက်ဖြစ်မလဲဆိုတော့ဒါဆက်ပြီးတော့မှကြည့်ရမှာပေါ့လေတေချာတခုကတော့တကယ်လို့ဒါ Guardiola Manchester City မှာဆက်ရှိခဲ့မယ်ဆိုရင်တော့မှဒီစာချုပ်သက်တမ်းစေတဲ့2029ဂျွန်လထက်တော့ပုံမယ်တော့မထင်ဘူးပေါ့လေဒါသူကိုယ်တိုင်လည်းတချို့အခြေအနေမှာသူ့ရဲ့ပုံစံကိုကျွန်တော်ပြန်ကြည့်မယ်ဆိုပင်မနေပြီပေါ့လေပင်မနေဆိုတာ Premier League လိုပြန်ဆိုင်မှုအရန်ပြင်းထန်တဲ့အနေအထားမျိုးဒီလိုမျိုးလိပြန်ခွဲမှာတောက်လျှောက်ပေါ်ချန်ပီယံဆုတွေလည်းအချိန်ချင်းယူတယ်နောက်ထပ်ဒီချန်ပီယံလိမှာဆိုလည်းအဆင့်တစ်ခုရောက်အောင်သူစူးစမ်းရတာတွေဒါတွေကလည်းတကယ်ကိုပင်ပန်းပါတယ်ဒီကြားထဲသူ့မှာဒီဘယ်လိုပြောမလဲမိသားစုပြဿနာတွေအိမ်တော်ကြီးပြဿနာတွေလည်းဒါအများကြီးရှိကြော်ဖြတ်ခဲ့ရတာပေါ့လေရှိခဲ့တယ်ဆိုတော့ Guardiola ကိုယ်တိုင်လည်းဒါနားမယ်ဆိုရင်လည်းနားနိုင်ခြင်းရှိပါတယ်ဘယ်လိုဆက်ဖြစ်လာမလဲဆိုတော့ကျွန်တော်ဒါထပ်ပြီးတော့မှကြည့်ကြတာပေါ့လေအခုလိုမျိုးကျွန်တော်ရဲ့ဒါသုံးသက်ချက်အစီအစဉ်လေးကိုကြည့်ရှုခဲ့တဲ့ဘောလုံးမန္တနာရှင်တို့ချင်းစီကိုလည်းကျေးဇူးထူးတင်ရှိပါတယ်ခင်ဗျာ